မင်္ဂလာပါရှင်ဇူလိုင်လ17ရက်ကျသာပြည်နေ့ရဲ့တိမပွေရသတင်းကဘာကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်။ဥစွာတင်ဆက်ပြီးမှာကတော့အမေရိကန်ကစီးရီးအရာကူညီမယ်ဆိုတဲ့ကမ်းလှမ်းချက်ကိုဖိလစ်ပိုင်ငင်းပယ်တဲ့သတင်းဖြစ်ပါတယ်။ဖိလစ်ပိုင်ကိုစီးရီးအရာအကူအညီပေးဖို့အမေရိကန်ရဲ့ကမ်းလှမ်းချက်ကိုဖိလစ်ပိုင်အစိုးရကငင်းပယ်လိုက်တယ်လို့သိရပါတယ်။အငင်းပွားတောင်တန်းမှာဖိလစ်ပိုင်တပ်ဖွဲ့ရိခါဖြည့်တင်းရေးခရီးစဉ်တွင်ဖိလစ်ပိုင်တပ်ဖွဲ့ဝင်တွေနဲ့တရုတ်ကမ်းခြေဆောင်တပ်ဖွဲ့ဝင်တွေထိတ်တိုက်တွေ့ဆုံခဲ့ပြီးတဲ့နောက်အခုလိုအမေရိကန်ဘက်ကကန့်နှံ့လာတာဖြစ်တယ်လို့ဖိလစ်ပိုင်စစ်ဝစီချုပ်ဗိုလ်ချုပ်ကြီးရိုမီယိုဘရော်နာဂျူနီယာကပြောပါတယ်။အဆိုပါဖြစ်စဉ်ဖြစ်ပွားပြီးနောက်အမေရိကန်ဆိုရာကစီးရီးအရာအကူအညီပေးဖို့ကန့်နှံ့လာခဲ့ပြီးမယ်ဖိလစ်ပိုင်အနေနဲ့အဲ့ဒီပြဿနာကိုကိုယ်တိုင်ဖြေရှင်းသွားခြင်းကြောင့်၎င်းကပြောကြားခဲ့တယ်လို့သတင်းများကဖော်ပြလာပါတယ်ရှင်။ဆက်လက်တင်ဆက်မယ့်သတင်းကတော့ဥရောပသမဂ္ဂဥက္ကဋ္ဌနေရာမှာဟန်ဂရီအစုံတန်နိုင်တဲ့တွင်ဖြစ်ပါတယ်။ဟန်ဂရီဝန်ကြီးချုပ်ဗစ်တာအော်ဘန်ရဲ့မော်စကိုခရီးစဉ်ကြောင့်ဥရောပသမဂ္ဂဥက္ကဋ္ဌနေရာမှာအစုံတန်နိုင်ကြောင်း Politico EU မှာတရမန်တွင်ရင်းမြစ်များကဆိုပါတယ်။အော်ဘန်ဟာပြီးခဲ့တဲ့တွင်ဘက်ကယူကရိန်းသို့တွားရောက်ခဲ့ပြီးယူကရိန်းသမ္မတဇလန်စကီကိုတွေ့ဆုံခဲ့ခြင်းတွင်တိတ်ဆိတ်ခဲ့ခြင်း၊သမ္မတပူတင်အားတွေ့ဆုံခဲ့ခြင်းတို့ကြောင့်ဟန်ဂရီအနေနဲ့ဥရောပသမဂ္ဂဦးဆောင်မှုနေရာအစုံတက်တဲ့အခြေအနေမျိုးဖြစ်ကြောင်းအမည်မဖော်လို့ရဲဥရောပသမဂ္ဂတရမတ်တို့ကဆိုကြောင်းသတင်းများကဖော်ပြပါရယ်ဖီတာအော်ဘန်ဟာယူကရိန်းသမ္မတဇလန်စကီရုရှားသမ္မတပူတင်တရုတ်သမ္မတရှီဂျင်ပင်တို့အားတွေ့ဆုံခဲ့ပြီးမကြာမီအမေရိကန်နိုင်ငံသို့တွားရောက်မယ်လို့လည်းသတင်းများထွက်ပေါ်လျက်ရှိကြောင်းသိရပါရယ်ရှင်ထပ်မံတင်ဆက်ပေးမှာကတော့ G7 ကရုရှားရဲ့ပိုင်ဆိုင်မှုများကိုသိမ်းယူလာမယ့်အပေါ် Sorry Arabia ချိန်ချောက်တဲ့သတင်းဖြစ်ပါရယ်Sorry Arabia ရဲ့ချိန်ချမှုတစ်ခုကြောင့် Facebook ခံထားရတဲ့ရုရှားရဲ့ပိုင်ဆိုင်မှုများကိုသိမ်းယူရန်အတွက်အမေရိကန်ရဲ့အစီအစဉ်ကို G7 အဖွဲ့ကဆွန့်လွှတ်သွားနိုင်ကြောင်း Bloomberg ရဲ့စီရင်ခံစာအရသိရပါဗျ။ယူကရိန်းပြည်ပခောက်ကြောင်းအနောက်နိုင်ငံများက2022ခုနှစ်တွင် Facebook ခံထားရတဲ့ရုရှားရဲ့နိုင်ငံပိုင်ရမုံငွေမှာဒေါ်လာ280ဘီလီယံခန့်ကိုအမေရိကန်နဲ့ယူကရိန်းတို့ကအပိသက်သိမ်းယူရန်ကြိုးပမ်းလာကြပါဗျ။သို့သောပိုင်ဆိုင်မှုအများစုကိုထိန်းသိမ်းထားတဲ့ EU ဟာဖြစ်ပေါ်လာနိုင်တဲ့အကျိုးဆက်များကြောင့်အပိသက်သိမ်းယူရန်တွန်းဆုံနေပုံရတယ်လို့ဆိုပါတယ်။ Sorry Arabia က G7 ဟာရုရှားရဲ့ပိုင်ဆိုင်မှုများကိုသိမ်းဆည်းခြင်းအစီအစဉ်အားဆက်လက်လှုပ်ဆောင်မှာက EU ကျေးမြစ်အချို့ကိုရောင်းချသွားမယ်လို့တည်ထက်အရေးမွဲ့ပြောကြားခဲ့ကြောင်း Bloomberg ကဇူလိုင်လ9ရက်မှာဖော်ပြခဲ့တယ်လို့သိရပါပါရှင်။နောက်ဆုံးနေ့စာမေးသတင်းကတော့တရုတ်လျက်စစ်ကားတွေကိုဂျပန်ကားတွေထက်လူကြိုက်များလာတဲ့သတင်းဖြစ်ပါတယ်။ဂျပန်နိုင်ငံရဲ့ဒုတိယအကြီးအမားဆုံးကားထုတ်လုပ်ရေးကုမ္ပဏီတစ်ခုဖြစ်တဲ့ Honda ကားကုမ္ပဏီကထိုင်းနိုင်ငံအတွင်း Honda ကားစက်ရုံနှစ်ရုံရှိတဲ့အနက်အယုဒိယမြို့ရှိကားစက်ရုံကို2025ခုနှစ်အကုန်မှာထုတ်လုပ်မှုရပ်ဆိုင်းသွားပြီးပရချင်ပူရီပြည်နယ်ရှိကားစက်ရုံမှာလူစုတစ်စီးရဲ့ထုတ်လုပ်မှုပြုသွားမယ်လို့ဇူလိုင်လ9ရက်မှာပြောခဲ့ပါတယ်။ဒီလိုဆောင်ရွက်မှုက Honda အနေနဲ့ထိုင်းနိုင်ငံအတွင်းတရုတ်နိုင်ငံထုတ်ကားတွေကကားစီးကွက်အတွင်းတဝင်လာမှုနဲ့တရုတ်လျက်စစ်ကားတွေကိုလူသုံးများလာမှုတို့ကြောင့်ကုမ္ပဏီအနေနဲ့အခက်အခဲတွေတွေ့လာရတယ်လို့ဆိုကြောင်းသတင်းများကဖော်ပြထားပါတယ်ရှင်။ကျွန်မရှန်ကုန်မီဒီယာကနေအရှေ့လေပိုင်းဒေသအစ္စရေးနဲ့ဟာမတ်စ်ရဲ့တိုက်ပွဲသတင်းများအပါအဝင်နိုင်ငံတကာရဲ့ထူးခြားပြဿနာများကိုအချိန်နဲ့တပြေးညီသိရှိနိုင်ရန်ထုတ်လင်းတင်ဆက်ပေးလျက်ရှိပါတယ်။ကြည့်ရှုပေးခဲ့ကြတဲ့ပရိသတ်များအားလုံးကိုကျေးဇူးတင်ရှိပါတယ်ရှင်။